ညောင်ရဲမင်းသားကြီးညောင်ရဲမင်းသားကြီးဖြစ်တဲ့မောင်မျိုးပုံကို1848ခုနှစ်မှာတတိုင်းရှိရွာသားမိဖုရားမှာမွေးဖွားခဲ့ပြီးမွေးချင်းလေးဦးအနက်ဒုတိယမြောက်သားတော်ကြီးပါအမတော်ရင်မှာငယ်ကလွန်ခဲ့လို့သားတော်ကြီးဖြစ်ကိုရောက်ခဲ့ပါတယ်အဲ့ဒီချိန်ကမင်းတို့ဘီရင်မှာဘီရင်ဖြစ်မရောက်ရှိသေးတယ်လို့မင်းတော်ဟာလဲမင်းသားကြီးရဲ့တာမန်ကိုလို့တော်အစင်သားရှိပါတယ်မင်းတော်တတိုင်းရှိရွာသားမိဖုရားမှာ1938ခုနှစ်ရောက်မှသာအုံမာဒေဝီဘွဲ့နဲ့လေးလုံးဘွဲ့ခံဒေဝီမိဖုရားကြီးဖြစ်ရောက်ရှိပြီးလစ်လက်နေတဲ့မြောက်ရွှေရည်ဆောင်မိဖုရားဆင့်တိုးမြင့်ခံခဲ့ရပြီးဒုတိယမြောက်ရွှေရည်ဆောင်မိဖုရားကြီးဖြစ်ကိုရောက်ရှိခဲ့ပါတယ်။ဒါကြောင့်ဒုတိယမြောက်ရွှေရည်ဆောင်မိဖုရားကြီးဖြစ်ရောက်ရှိပြီး3နှစ်ကြာတီဘောပြည်နန္ဒဆ1240မှာအရာကျပြီးဖမ်းဆီးခံရပါတယ်။မင်းတို့မင်းဘုရင်ဖြစ်ရောက်ရှိပြီးတစ်နှစ်ကြာ1215မှာတက်တော်6နှစ်ရွယ်မောင်မျိုးပုံကိုသရိုးမင်းကောင်ဘွယ်နဲ့ညောင်ရဲမြို့ကိုစားစီပြီးနောက်ပိုင်းမှာသေးမဟာသူမရာစာဘွယ်ကိုတိုးပေးခဲ့ပြီးညောင်ရဲမင်းသားကြီးလို့ထင်ရှားခဲ့ပါလေ။ရတနာပုံနယ်တွင်းမှာရှိတဲ့ဖားခင်ဘီရင်ကြီးရဲ့တခြားသောညီတော်နောင်တော်ကြီးတွေနဲ့အမြဲတင့်မြတ်ပြီးထူးထူးခြားခြားမြမတိုင်းရင်စီပညာတစ်ဖက်ကန်းခက်တက်မြောက်တဲ့အထိလည်လာခဲ့တဲ့စီပညာရှင်မင်းသားကြီးပါ။ညောင်ရဲမင်းသားကြီးဟာတတိအမြဲရှင်ပြီးနေတဲ့မင်းသားဖြစ်တာနဲ့အညီမိမိဟာဘုရင်သားတော်တစ်ပါးဖြစ်လို့တစ်ချိန်မှာဘုရင်ဖြစ်ရမယ်ဆိုတဲ့ခံယူချက်ထက်မိမိဘဝအသက်ရှင်ဖို့သာအရေးကြီးတယ်ဆိုတဲ့ခံယူချက်ကိုအမြဲထားခဲ့ပါလေ။ဒါကြောင့်1228မှာပေါ်ပေါက်တဲ့မြင်းကုန်းအရေးခင်ပြီး9လကြာမှာအကြောင်းရင်းတေချာမသိရပဲညီတော်ညောင်အုပ်မင်းသားအပါညီတော်နှဖော်ဟာနေပြည်တော်ကနေထွက်ပြေးခဲ့တယ်။ဒါပေမဲ့မနှောရမန်ဥယျာဉ်တော်အရမဖမ်းဆီးခံခဲ့ရပြီးနေအိမ်အကျယ်ကျုပ်တံဆောင်ကြည့်မှုခံခဲ့ရတယ်။ရောင်ရဲမင်းသားကြီးဟာဒုတိယမြောက်ဆောင်တော်မိဖုရားကြီးမခင်အမင်းသားကြီးမေတော်ရဲ့သမီးတော်မဘဲမင်းသမီးနဲ့လက်ဆက်ခဲ့ရပြီးသမီးတော်တစ်ပါးထွန်းကားခဲ့ပါလေ။ဒါပေမဲ့1240မှာတီပေါ်မင်းနဲ့တက်ဆာချင်းရောက်ခမတော်မိဖုရားကြီးကျင်ရတော်မဘဲမင်းသမီးနဲ့သမီးတော်လေးပါကွက်မြတ်တုတ်တင်ခံရလေ။ရောင်ရဲမင်းသားကြီးမှာခင်လေးဆိုတဲ့ကိုလို့တော်တစ်ပါးလည်းရှိပါလေ။နိုင်ငံကြီးနဲ့ပတ်သက်ရင်မိမိအသက်ကိုအမြဲတမ်းမိုးထားသတိရှင်နေတဲ့ညောင်ရဲမင်းသားကြီးဟာ1240ခုနှစ်ဖခင်မင်းတို့မင်းမချမ်းမစဉ်အချိန်မှာအနီးကပ်ပြုစုပြီးစေဝါညွှန်ကြားကုသခဲ့ပေမဲ့ဖခင်ရဲ့ယောဂအခြေအနေဟာပြန်လည်းမချမ်းမနိုင်တော့ဘူးဆိုတော့ကိုသိတာနဲ့တပြိုင်နက်ညီလုံးနှဖော်ဟာအင်္ဂလိပ်ရေးပိုင်းမစ္စတာရှော့ထန်သွားပြီးပြေးလွှားပုန်ခုန်နေခဲ့တယ်။အဲ့ဒီအချိန်ကစပြီးမဲတော်မီဖခင်နဲ့ညမတော်ကြောက်ဆောင်မီတပီတို့ဟာနန်းတွင်ကြေးတိုက်မှာပဲအဖမ်းဆီးခံခဲ့ရတယ်။မင်းတို့မင်းဟာအောင်မြင့်စင်ခရဘရင်ခံဖြစ်ညောင်ရဲမင်းသားကြီးကိုတာဝန်ပေးရကြောင်းအမိန့်တော်ကိုပင်ခရုမထားနိုင်တော့ဘဲမိမိအသက်လွမြောက်ဖို့ကိုရှေးရှုပြီးအင်္ဂလိပ်လူထံမှာပဲခြေကုပ်နေခဲ့တယ်။အင်္ဂလိပ်တို့ဟာညောင်ရဲညီနောင်ကိုအချွေရံဒီနဲ့တကွအိန္ဒိယနိုင်ငံကလကတာကိုပို့ဆောင်နေကလကတာကိုရောက်ရှိပြီးတနေ့ကြာမှာရန်ကုန်ကိုညောင်ရဲမင်းသားကြီးဟာသွားခဲ့ပြီးမိမိကိုဘရင်အဖြစ်ကူညီပေးဖို့တောင်းဆိုခဲ့ပေမဲ့အချိန်မကြာသေးဘူးဆိုတဲ့အကြောင်းပြချက်နဲ့ချွေးသိပ်ပြီးမင်းသားကြီးဟာအင်္ဂလိပ်တို့ရဲ့ဝှက်ဖဲချက်လေးဖြစ်ရောက်ရှိခဲ့ပါတယ်။အသက်ဘေးကလွတ်ရပြီမဲ့ဝှက်ဖဲချက်ပမာသာထားရှိခံရတဲ့ညောင်ရဲမင်းသားကြီးဟာတက်တော်38နှစ်အရွယ်ငယ်ရွယ်မှာပဲကလကတာမြို့ကဘန္နာဘူးဆိုတဲ့ရွာလေးမှာကံတော်ကုန်ခဲ့ရလို့အဲ့ဒီအရက်မှာပဲကူသွင်းခဲ့ပါတယ်။ကံတော်ကုန်စင်မှာကိုလို့တော်ခင်လေးနဲ့သားသမီး၅ဦးကျန်ခဲ့ပါတယ်။ညောင်ရဲမင်းသားကြီးကံကုန်ပြီးတဲ့နောက်ငါးလာကြာမှာပဲဘင်းတော်အလောင်းမင်းတရားကြီးတည်ထောင်ခဲ့တယ်။ကုန်းပေါင်ထီနန်းဟာကုန်ဆုံးသွားပါတယ်။ကုန်းပေါင်မင်းဆက်ပြတ်သုံးခဲ့ရပါတယ်။အင်္ဂလိပ်တွေဟာသူတို့ရဲ့အသုံးချခံဝှက်ဖဲဖြစ်ရှိနေတဲ့ကံတော်ကုန်ခဲ့ပြီးတဲ့ညောင်ရဲမင်းသားကြီးကိုအသုံးချလို့ဘင်းနေပြီးတော့မန္တလေးကိုခြေတက်ပြီးစစ်သည်မော်ဦးမှာစကပြန်မောင်မာတန်းကိုညောင်ရဲမင်းသားအယောင်ဆောင်ပြီးတင်မြောက်ခဲ့တယ်လို့လည်းသိရပါတယ်။ဒါကတော့